1.0 fail အကောင်းဆုံးနဲ့အမြန်ဆုံးဝေဖန်ချင်မှုစနစ် CB Bank တခုတည်းရင်သာရရှိနိုင်ပါသည်ရန်ကုန်တိုင်းရွှေလုံငန်းရှင်များအသင်းရဲ့ရွှေပညာဒါနသင်တန်းအခမဲ့ကိုဒီသင်မာရှိယန်တက်ကဖွင့်လှစ်ခဲ့ပါတယ်ရွှေပညာဒါနသင်တန်းအခမဲ့ဟာမျိုးဆက်တဲ့လူငယ်တွေအနေနဲ့ရွှေနဲ့ပတ်သက်တဲ့လုပ်ငန်းတွေမှာလုပ်ကိုင်နိုင်မှုယူရတာဖြစ်ပါတယ်ဒီသင်တန်းမှာတော့ရွှေလုံငန်းရှင်ဆရာဆရာကတရက်ကို2နာရီစီနဲ့ဆဲကြသင်ကြားပေးဖို့ရှိနေပါတယ်ကျွန်တော်ကဒီပေါ်လူငယ်တွေကိုရှင်ရဲ့ပတ်သက်လို့တိတိတိတ်တာဘုသူတို့ရအောင်ဝေရောက်လို့ရှင်လို့ရှင်သာမို့ရွှေတိုင်းမှာဖွင့်ခြင်းဖွင့်ခြင်းဆက်လက်လှုပ်ဆောင်နေအောင်ကျွန်တော်တို့ကအခြေခံသင်ပြီးတဲ့သဘောပါပဲဆရာတွေအားလုံးကရွှေလုံငန်းရှင်တွေကြီးပါပဲရွှေအသင်းဝင်တဲ့လူတွေကြီးပါပဲရှင်နဲ့ပတ်သက်လို့တိတိတ်ဝင်ဝင်ကျွမ်းကျင်တဲ့ပုဂ္ဂိုလ်တွေပါတယ်အချို့ကြောင့်လည်းရွှေပညာတွေမဟုတ်ပေါ့တောင်းမြတ်တွေလည်းပါတယ်ပေါ့တချို့လည်းဗြိတိပညာတွေလည်းပါတယ်ပေါ့ဝေရောက်ပါညာလူဘဝတဲ့မှတ်တိုက်ပေါ့ငရင်းမိစားအဲ့ဒီလုံငန်းတွေပါတယ်။ဒါပေမဲ့သူကအားလုံးကတော့ရွှေသင်းမှာအဝေဝေရောက်တဲ့လူတွေကြီးပါပဲ။ဒါကတော့ဘယ်လိုလူပဲလာလား။မာကျွန်တော်တို့ကိုသင်းရောက်တဲ့လူပဲလာလား။ရွှေသင်းနေပပလောက်ချင်တဲ့လူပဲလာလား။ကျွန်တော်တို့ဒီတိုးတွေတောင်းနေတဲ့မှာတူးချင်တဲ့လူပဲလာလား။အလွာပေါင်းဆောင်ကလူတွေကိုလူမျိုးရေးပါလာမေးကျွန်တော်လက်ခံပါတယ်။ပညာပေးချင်တာတော့ကိုဒီရွှေလုံငန်းကိုလုပ်တော့မယ်ဆိုရင်တော့ပညာရကိုထဲဝင်ဝင်ပုံလုံးတိအောင်တတ်နိုင်ဆုံးဟိုမျက်စိမပြလေ့လာဖို့ပြင်ပေးခြင်းလည်းပေါ့ဒီတန်းကနေရွှေသူဖို့ခြင်းလုပ်ငန်းရွှေတန်းစင်ခြင်းလုပ်ငန်းတွေပရင်းဘူအထယ်ချလုပ်ငန်းတွေရွှေဆိုင်ဖွင့်ဖို့လုပ်ငန်းတွေအပေါင်ခံခြင်းလုပ်ငန်းတွေရွှေတင်ကားငွေတင်ကားရောင်းဝယ်တာတွေနဲ့ကျောင်းမြတ်နဲ့ရှင်းနေပညာရက်တွေကိုတင်ကြားပို့ချပေးဖို့ရှိနေပါတယ်ခုလိုဒီပညာဒါနကတော့ဖွင့်လာတော့အခု2018ထဲမှာကူက3ချိန်မြောက်ပေါ့နော်သုံးချိန်မြောက်တင် जा ပြီးပြီဥရောဒီတင် जा ပို့ချမဲ့ဘာသာရက်တွေရတော့ခုနံပါတ်1အနေနဲ့ရတော့ရွှေတူးဖော်ခြင်းလုပ်ငန်းကိုခုတင်နေပါတယ်နောက်ဒုတိယချက်ကတော့ရွှေတန့်စင်ခြင်းလုပ်ငန်းရွှေတန့်ခြင်းပြီးတော့ရင်မီးလေးကောက်ရောင်းဝယ်မယ်မီးလေးကောက်ရောင်းဝယ်ပြီးတော့ရင်ပရိန်ဘူအထည်ချမယ်ပရိန်ဘူအထည်ချပြီးရင်ရွှေဆိုင်ဖွင့်မယ်ရွှေဆိုင်ဖွင့်ပြီးရင်အပေါင်ခံမယ်အပေါင်ခံပြီးရင်ရွှေရင်းကားငွေရင်းကားရောင်းဝယ်ခြင်းကိုတင်မယ်ပြီးရင်ကြောင်းမြတ်တင်မယ်ပြီးရင်ဟိုပါပေါ့ရှင်းနေပေါ့နော်ရှင်းနေပညာရက်တွေနဲ့တင်မယ်အဲ့ပညာရက်မျိုးစုံနဲ့ပေါ့ဆယ်ရက်တင်မှာဖြစ်ပါတယ်ဥအနေနဲ့မြင်တာကတော့လာပြီးတင်တင်တယ်လို့ထင်တယ်ဥဒီမှာကတော့အကုန်လုံးဥလို့ဆိုရဲပဲဟိုတကယ်ဟိုလက်တွေ့ဥတင်မှာရွှေအတုအစစ်ဘယ်လိုဖွဲရလဲပေါ့နော်ရွှေလက်ကလေးနဲ့ကင်ကြည့်တာနဲ့အတူလားအစစ်လားအဲ့ဒါမှမသေးကြသေးရင်အောက်ကိုချပြီးတော့အတန်လေးနဲ့ဆမ်းမယ်အတန်လေးနဲ့ဆမ်းလို့မသေးကြဘူးလားမှတ်တိုက်မယ်မတိုက်လို့မသေးကြဘူးလားငရဲမီလေးစားပြီးအစင်းစင်ဦးတို့တင်သွားရင်ဒါကတော့မြန်မြန်တိပြီးတော့တက်သွားမယ်လို့ထင်ပါတယ်